အားလုံးပဲမင်္ဂလာပါရှင်။မီနီစီနီမာ channel ကနေကြိုဆိုလိုက်ပါရစေ။ပရိသတ်တွေအတွက်စင်ဝင်စားပွဲရကောင်းတဲ့ရွာသားမျိုးစုံပေးစွမ်းမဲ့ BL ဇလန်တွဲကောင်းများစွာကိုတင်ဆက်ပေးနေရလေးဖြစ်ပါတယ်။ဒီနေ့မှာတော့စာရေးသူ Rita Nam ရေးသားထားတဲ့ If Only We Break Up ဆိုတဲ့ဇလန်လေးကိုတင်ဆက်ပေးမှလေးဖြစ်ပါတယ်ရှင်။အပိုင်ကိုခိုင်မြဲအောင်ဆိုရင်တော့စာလုံးနေရရွာပြည့်အနာနွားနုပူပူလေးတစ်ခွဲယူလာပြီးတော့အနားမှာလာထိုင်လိုက်ပါတယ်။ပြီးတော့စပွဲပေါ်မေးတင်ပြီးတော့ရွာပြည့်ကိုငေးမောကြည့်နေလိုက်တော့တယ်။ပင်မနေမှာပဲကလေးရဲ့ဘာလို့အဲ့လောက်ထိစူးစမ်းနေရလဲ။မပင်မမဲရလာဘာရှိလို့လဲ။မောင်အိတ်ချင်သွားအိတ်နဲ့လေငါခဏနေမှအိတ်မလို့ဒါရီကိုဒီညအပီးလေးလာမလို့ရွာပြည့်လေးလာနေတဲ့စာရီကိုကြည့်လိုက်ပြန်တော့လေသူဘာတလုံးမှနားမလဲဘူး။အားကြောင့်သူကိုညီနိုင်တာလဲဘာမှမရှိဘူး။ရွာပြည့်ကိုလည်းမနှောက်ယှက်ချင်ဒါပေမဲ့ချစ်တဲ့သူအနာကနေလေတဖွာမှမခွာခြင်းလို့သူ့ရဲ့လက်ချောင်းလေးနဲ့ရွာပြည့်ရဲ့ပေါင်သွားပြီးထိုးထိလိုက်တော့တယ်။ဒီပါအီးဆက်လေးကိုကြိုက်စားပစ်ချင်လိုက်တာ။မောင်ငါစာလုပ်နေရလေ။လို့လေမောင်ကကလေးကိုအသေးရလို့ထိုင်ကြည့်နေရ။ဒါဆိုလက်ကဘာလုပ်တာလဲ။ချစ်လို့လေမထိပဲလဲမနေနိုင်လို့ဘေးမနေပြီးတော့ပြောင်းဆက်ဆက်လုပ်နေရခိုင်မဲကြောင်းပဲရွာပြည့်ဖို့စာဆက်လေးလာဖို့အစမပြေတော့ပါဘူး။တစ်ဆက်ထဲမှာပဲမောင်တယောက်မသိမ့်မကြခင်မှာတခြားတယောက်ရဲ့လက်ကိုတွဲတော့မယ်ဆိုရင်အသိဝင်လာတော့မလို့ပဲခိုင်မြဲကိုမျက်လုံးချင်းဆောင်ကြည့်လိုက်ပါတော့တယ်။မောင်ငါ့ကိုလှုပ်ဝက်ထားရရှိလား။မောင်ကဘာကိစ္စနဲ့ကလေးကိုလှုပ်ဝက်ရမှာလဲ။စာရီလေးလာလွန်ပြီးတော့လူကိုရွှေ့ပြီးပြဿနာရှာမလို့လား။ဒါဆိုရှာနော်မောင်ကကလေးရက်သမျှဖြည့်ရှင်းပေးမယ်။ခိုင်မြဲစိတ်ထဲမှာတော့ရာပြေသူ့ကိုစနေရလို့ပဲထင်ခဲ့တာ။တကယ်လဲသူမှဘာလှုပ်ဝက်ချမ်းမှမရှိဘူး။ဟေတာနဲ့လက်ထပ်ပွဲကိုညှိလိုက်တဲ့အကြောင်းပြောပြချက်နဲ့ဆိုပေမဲ့တိတိကျကျအကုန်လုံးဖြည့်ရှင်းနိုင်တဲ့နေမှာပဲအတီးပေးတော့မယ်လို့သူတွေးမိလိုက်တော့တယ်။ဒီတစ်ချက်ကိုတော့သူခြံထားလိုက်တော့တယ်။ဟေတာနဲ့အရင်လမ်းခွဲမယ်။ပြီးရင်တော့သူ့ရဲ့မိဘတွေကိုအတီးပေးပြီးတော့ဒီမင်္ဂလာပွဲကိုလုံးဝမလုပ်တော့ဘူးလို့ညင်းဆိုပြီးအိမ်မောကနေဆင်းခဲ့မယ်။ဒီတစ်ခါမှာတော့ကိုရှိနေပြီမလို့ပဲမမေရဲ့ကျမ်းမာယူစိတ်မပူပဲနေလိုက်တော့မယ်။အရာအလုံးစုံလို့ပြီးတော့ကလေးစီကိုလာမှာအဲ့ချိန်ကျရင်တော့ကလေးဘလောက်တောင်ပျော်နေလိုက်မလဲလို့တွေးနေဖြစ်နိုင်ရင်တော့ဒီကိစ္စအခုချက်ချင်းတော့ထားလို့ပြစ်ချင်တဲ့စိတ်တောင်ပေါက်မိကြတော့တယ်။မောင်ကငါ့ပေါ်မပွင့်လင်းဘူးလို့ခံစားရတယ်။ထားလိုက်ပါတော့နွားတို့ခွက်ပြီ။ဘာမှမပွင့်လင်းဘူးလို့ခံစားရတဲ့အကြောင်းမေးဖို့ပြန်လိုက်တယ်ဆိုပေမဲ့ရာပြီးကနွားတို့ခွက်ကိုလှမ်းတောင်းလိုက်တော့နွားတို့ခွက်ကိုအရင်ရှုပ်ပေးလိုက်တော့တယ်။ဟာဖြစ်ဖြစ်တောင်းလေကလေးဖိတ်ကြကုန်ပြီ။ခိုင်မြင့်ပြောလိုက်ပြောကြံကြပဲ။ရာပြေကနွားနို့တစ်ခွက်လုံးတကြိုက်တည်းမောချလိုက်တာမလို့နွားနို့ကနှကန်းပေးနားရီပေးကြံသွားတော့တယ်။အစာခိုင်မြဲလှနဲ့တုပ်ပေးမလို့ပဲ။ဒါပေမဲ့ဒီမြင်ကွင်းကိုသူချုပ်တီးထားတဲ့စိတ်တွေကပြိုကျစေအောင်မလို့ရာပြေမြေပြားတွေကိုဆွဲယူပြီးတော့နွားနို့အကျဉ်းချမ်းတွေကိုသူ့ရဲ့နှကန်းနဲ့ထိကက်ကတုပ်ပေးလိုက်တော့တယ်။ပြီးတော့ရရဲအိနဲ့နှကန်းပိုင်းလို့တစ်ချက်နှမ်းပြီးတော့မျက်နှာချင်းခွာလိုက်တော့တယ်။ခိုင်မြဲကသူ့ရဲ့နှကန်းတွေကိုလက်နဲ့ပြန်ဆိုင်ရာပြေကိုကြည့်လိုက်စမှာတော့ရှာပြေကသူ့တေချာစိုက်ချင်နဲ့အနာတုတ်ကတ်လာခဲ့တော့တယ်။နွားနိုးနောက်တစ်ခွက်ရှိသေးလား။နောက်တစ်ခွက်လား။မောင်းတွက်လိုရမယ်ထင်လို့မျက်လုံးလေးကလေးကလေးနဲ့သူ့ကိုမထီထီပြုံပြီးတော့ရှာပြေရဲ့စကားကြောင့်ခိုင်မြဲထားရည်မိသွားတယ်။ကလေးကသူ့နှောက်နေရပဲ။မောင်းတွက်မလိုပါဘူး။ကလေးကခုတလို့အလုပ်တွေပင်ပန်းနေရမလား။အားကြောင့်ကလေးတောက်ရအောင်လို့1 ကီလိုတောင်ဝယ်လာတယ်။ကလေးတောက်ချင်းယူပေးမယ်လေ။ခိုင်မြဲစေတနာရီရေစည်းကန်းပြိုဖြစ်ပြီးတော့ရာပြုတ်ကယူဒီဇိုင်းနဲ့ပြောလိုက်တော့ရာပြည့်နှကန်းနဲ့ဆိုပြီးတော့ဘေးတစ်ဖက်ကိုပြန်လှည့်ပြီးတော့စောက်ကိုပြန်လှည့်လိုက်ပါတော့တယ်။မောင်ကိုဒီညမပြန်နဲ့လို့ပြောမလို့လေမနေချင်လဲသဘောပါ။ကလေးကဘာကိုပြောချင်တာလဲ။နေမောင်နားမလဲလို့နေမောင်နားလဲပြီမလို့မရှင်းပြလိုက်ရတယ်။ခဏလေးနောက်ထပ်နွားနို့2 ခွက်သွားကြိုလိုက်အောင်မယ်။သူ့ပေါင်ရှော့ခနဲနှမ်းပြီးတော့မိဖို့တွေပြုံးဝင်သွားတဲ့ခိုင်မြဲကိုကြည့်ပြီးတော့ရာပြေပြုံးပြလိုက်တော့တယ်။ဒါပေမဲ့အပြုံးကတာရှည်မခံခဲ့ပါဘူး။မင်္ဂလာပွဲမတိုင်ခင်နောက်ဆုံးစက္ကန့်ထိမောင်ကငါအပိုင်းလို့ကြွေးကြော်ခဲ့တယ်ဆိုပေမဲ့လက်တွေ့မှာတော့ဒီထက်တောင်စောဆုံးရှုံးရနိုင်တယ်။အဲဒါကြောင့်ရှိနေတဲ့အချိန်လေးမှာပဲမောင်နဲ့ပတ်သက်တဲ့အမှတ်တရအားလုံးယူသွားခြင်းနဲ့မနှက်ဖြောင်တော့မယုံကြည်နိုင်တာမလို့ပဲဒီနေ့မှာမောင်ရဲ့လက်ကိုစုပ်ကိုင်ပြီးတော့အဆုံးမရှိရဲ့ကျဲကိုရီတွဲနေလိုက်ခြင်းနဲ့အချိန်တွေကိုနှမျောလွန်းလို့အိတ်ဆက်ပြီးကုံသွားဖို့တော့တွန့်တုံမိတယ်
နာကျင်မှုပျော်ရွှင်မှုဝမ်းနည်းမှုအရာအားလုံးမောင်းတယောက်တည်းစီရရကြတယ်။ရာပြည့်မီးဖို့တွေလိုက်သွားပြီးတော့နွားနို့နှွေးနေတဲ့ခိုင်မြဲရဲ့နောက်ကျောဘက်ကိုဖတ်ထားလိုက်တော့တယ်။ရုတ်တရက်ကြီးဘာတွေသဘောထားကောင်းနေရလဲကလေးရဲ့မောင်ဖြင့်ကလေးအရှင်လိုပြန်ချက်ပြီးလို့ကိုတော့မယုံနိုင်ဖြစ်နေပြီ။မောင်ကိုဆွဲစိတ်ကြည့်ပါဦး။အိမ်မလားတကယ်လားဆိုတာမယုံနိုင်သေးလို့ချစ်တယ်။ဒီစကားတစ်ခုမှပြောပြီးတော့သူမောင်ရဲ့ပခုံးမိကငိုကြွေးလိုက်မိရောတယ်။ရှိုက်တန်ထွက်လာမှာပဲ။ခိုင်မြဲချီမကိုင်မီလက်မကိုင်မီဖြစ်ပြီးတော့နောက်ပြန်လှည့်ရင်ရာပြည့်ရဲ့မျက်နှာကြည့်လိုက်တော့တယ်။ကလေးငိုနေရလားမောင်ဘာမှလုပ်မိလို့လဲ။ဒီတိုင်းပဲငိုချင်လို့မောင်ရဲ့ဘေးနားမှာရှိရတာပျော်တာကြောင့်ငိုမိရထင်တယ်။ကလေးရဲ့မပူပါနဲ့နောက်ဆိုရင်လေအမြဲအနားမှာရှိနေပေမယ်နော်။ရာပြည့်ရဲ့ပါပြန်ပေါ်ကမျက်ရည်စက်တွေကိုခိုင်မြဲရဲ့လက်နဲ့ဖွားဖွားလေးတုပ်ပြီးရင်မျက်ခုမမို့နမ်းရှမ်းလိုက်တော့တယ်။ရာပြည့်ကတော့ခိုင်မြဲသူ့အနားမှာရှိနေပေးပါမယ်ဆိုတဲ့စကားကိုမယုံကြည်နိုင်တော့ပါဘူး။အဆုံးသက်ကိုသိနေပြီပဲ။ငါ့ကိုမျောလင်းချက်တွေပေးပြီးတော့နှိမ့်သိမ့်မနေပါနဲ့တော့။ရာလက်ကဘလို့ပဲဖြစ်ဖြစ်ငါချစ်တဲ့မောင်ဆုံးလုပ်ပေးပါမယ်။ဒီနေ့ဟေတာသူ့ကော်ဖီတောက်ဖို့လာခေါ်တာမလို့ပဲခိုင်မြဲမငင်းဆန်မဲနဲ့လိုက်ခဲလိုက်တော့တယ်။ဒီနေ့တော့သူဟေတာနဲ့ကိစ္စအောင်ရောင်းအောင်ဖြတ်ဖို့ဆုံးဖြတ်လိုက်တော့တယ်။အဲ့ဒါကြောင့်ပဲလူရှင်းတဲ့စားတောက်ဆိုင်ရွေးပြီးတော့တောင်ကြကြတနေရာမှာထိုင်လိုက်တော့တယ်။ကိုတို့များတော်တော်လေးနေနိုင်တာပဲ။ဟေတာဘက်ကစမခွန်ရင်လေမလာတတ်တော့ဘူး။စူပပုတ်လေးပြောလာတဲ့ဟေတာရဲ့မကျင်ညက်ချက်တွေကိုသူမျက်နှာလွှဲနေဘယ်အားစပြောရင်ကောင်းမလဲလို့သာငြိမ်သက်နေလိုက်တော့တယ်။ဟေတာခတ်တော်မိမတယောက်မှမဟုတ်တာ။ကိုယ့်ရဲ့ရည်စားမျက်နှာကြည့်ရနေဒင်းပါတွေးနေလဲသူတန်းဟိမိတယ်။အားကြောင့်သူမဘက်ကဥအောင်ပြောလိုက်တော့တယ်။ဟေတာကိုလမ်းခွဲမပေးနိုင်ဘူးနော်။ကိုသာအစရရဟေတာနဲ့လုံးဝမပတ်သက်ဖဲနဲ့လေပြက်ပြက်တသားညင်းဆိုခဲ့မယ်ဆိုရင်ဟေတာကလည်းကိုဖတ်ထွက်ထားစရာအကြောင်းရင်းကိုမရှိဘူး။ကိုကအစရရဒီလိုလူစားမှန်းဟေတာသာတီးခဲ့ရင်လေကိုနဲ့လက်ထပ်ဖို့ဟေတာဘက်ကစကန့်ကွက်မှာပေါ့။ဒါပေမဲ့အချိန်ကြီးလွန်သွားပြီကိုအခုချိန်မှာဘာအကြောင်းနဲ့မှကိုလက်လွတ်တော့မှမဟုတ်တော့ဘူး။ဟေတာကိုကမကောင်းတဲ့လူတယောက်မှသိနေရတော့ဘာလို့ပေးကပ်ပြီးချစ်နေသေးရလဲ။ဒီလိုဆက်လုပ်နေဟေတာလည်းပြောရမှာမဟုတ်ဘူး။အချိန်နေမလို့ခင်ကိုတို့လမ်းခွဲရအောင်နော်။ဟေတာပေါ်မှာကိုထက်ကောင်းတဲ့သူရှာတွေ့နိုင်ပါသေးတယ်။ရှင်ကိုယူမတက်ချစ်နေလို့အတင်းတွယ်ကက်နေများထင်နေရလားခိုင်မြဲကိုကျမအပေါ်ရှင်လောက်ခဲ့တာတွေအတွက်ပြန်ပေးဆက်ခံရမယ်။ကျမကြားခဲ့တဲ့တိတ်ခါတွေအတွက်ရှင်ရဲ့ပျော်ရွှင်မှုတွေနဲ့ပြန်ပေးဆက်ရမယ်။ကျမဘွားတက်တာလို့မပျော်ရွှင်ရအောင်ဆိုရင်တော့ရှင်နဲ့ရှင်အကောင်လေကျမခံရတဲ့စိတ်ဆင်းရဲမှုတိုင်းပဲခံစေရမယ်။ကျမဘွားတွေမဖိတ်ခေါ်ပဲဝင်လာခဲ့ပြီးတော့မှပဲကျမယုံကြည်မှုတွေအကုန်ပေးအပ်ပြီးခါမှပဲနောက်ကျောဓာတ်ထုတ်ခံရတဲ့ဆိုတဲ့လောက်ရက်ကိုရှင်လှုပ်သွားလို့ရှင်ရဲ့ရှင်ကိုခွဲဖို့ထားတလက်ကျမတွေးထားပြီးသားဒီပွဲမှာကျမမနိုင်ရင်တော့မှလေစိုးရပြေးဆွဲလို့လေမနိုင်စေရအောင်စိတ်ထဲကနေတော့စကလုံးပေါင်းထောင်ပေါင်းများစွာနဲ့ဟေတာခိုင်မြက်ကိုဆွဆွဲပြောဆိုနေရဲဆိုပေမဲ့အပြင်မှာတော့ရီစားပွားပြုတ်မှုတဲ့အတိုင်းပဲနှကန်းလေးဆိုပြီးတော့မျက်နှာလေးကိုညှိုးပြီးနေလိုက်တော့တယ်ခိုင်မြက်ကတော့တကယ်ဘေးကျတဲ့ချက်အခြေအနေနဲ့စကလုံးနေနဲ့လမ်းခွဲလို့မရရင်လေသူမဘက်ကစပြီးစိတ်ကုန်ပြီးတော့လမ်းခွဲသွားသူ့ဘက်ကလှုပ်ရတာပေါ့ဒါကယောက်ျားလေးအကျွမ်းကျင်ဆုံးနေလမ်းတစ်ခုပဲလေငါတို့လမ်းခွဲရအောင်လို့တိုင်းရမပြောဘဲနဲ့သူစိတ်ကုံသွားစေလောက်မဲ့အပြုတ်မှုကိုဇက်တိုက်လုပ်ပြရုံပဲကိုရှိနေရကြောင်းမလို့ပဲခိုင်မြဲမိဘအိမ်ဝင်တော့အချိန်မှမပြန်တော့ပါဘူးဟေတာဖုန်းခေါ်ရင်လေဆဲကတခါတော့မကင်တော့ဘူးအလုပ်ထိလိုက်လာရင်လေအဲလုပ်ပြီးတော့တက်နိုင်သမျှသူမနဲ့မျက်နှာချင်းဆိုင်ဖို့ရှောင်နေလိုက်တော့တယ်ဒါပေမဲ့အံအောင်ဖို့ကောင်းလောက်ဟေတာသူ့စိတ်ပြတ်မသွားသေးပဲနဲ့သူ့ရဲ့မိဘအိမ်အောင်သွားပြီးတော့အရှင်လိုရင်းရင်းနှီးနှီးနေစေခိုင်မြဲတွေးလိုက်တော့တယ်ဟေတာကလည်းသူ့ကိုမချစ်တော့ဘူးဆိုတာအခုလိုလုံနေရတာသူ့ရဲ့မာနာကြောင့်ပဲဖြစ်နိုင်တယ်နိုင်ငံခြားပြန်လာမှလုံဝပြောင်းလဲသွားတဲ့ကိုကတော့အရှင်လိုခိုင်မြဲပေါ်မထီတထီရန်စမျိုးလည်းမရှိတော့အင်းပေါ့သူလည်းအရွယ်ရောက်ပြီးတော့ရင်းချက်တဲ့ယောက်ျားတစ်ယောက်ဖြစ်နေပြီပဲအရှင်လိုကလေးဆန်ဆန်တယောက်နဲ့တယောက်ကတ်တွယ်စရာအကြောင်းမှမရှိတော့တာဒီနေ့ခိုင်မြဲရာပြည့်ကိုအလုပ်ကိုသွားပြီးတော့ကျိုးကအကင်တချို့ဝဲပြီးတော့အိမ်ကိုအတူပြန်လာခဲ့လိုက်တော့တယ်ရာပြည့်ရေချိုးနေတော့သူ TV channel လိုင်းတစ်ခုဖွင့်ထားပြီးတော့စောင့်နေလိုက်တော့တယ်တိတ်မကြပါဘူးသူ့ရဲ့ဖုန်းမှာအဝင်ကောတစ်ခုဝင်လာခဲ့လိုက်တော့တယ်ကြည့်လိုက်တော့တမီရဲထွက်တဲ့အကိုလုံးမသက်မှတ်ဖူးတဲ့အကိုရင်းစီကပြော
မင်းရဲ့တိုက်ခန်းအဖဲနားလေအကိုဖြစ်တဲ့သူရဲ့အမေကြောင့်ပဲခိုင်မြဲကြောင်သွားပါတယ်တသက်လုံးသူ့ကိုမနာလိုဝင်တိုးခဲ့တဲ့အကိုကအခုဘယ်မှာနေလဲဆိုပြီးမေးလာတော့သူ့ကိုစေးစားများမှားသွားလားသူနေတဲ့တိုက်ခန်းရဲ့ရက်ကွက်နဲ့လမ်းကိုပြောပြခဲ့လိုက်တော့တယ်ဒါဆိုရင်ကွက်တီပဲငါအိတ်လန်းနဲ့ရောက်နေမင်းစီလာခဲ့မယ်မင်းတိုက်အောင်မှလာဆောင်နေခဏကိုချက်ချင်းပဲဖုန်းချသွားတဲ့ကိုကြောင့်ပဲခိုင်မြဲအကျိုးကြောင်းတော့မေးမြန်းချိန်တော့မရလိုက်ပါဘူးဒါပေမဲ့ဒီထီရောက်လာပြီဆိုတော့မတက်တာပဲတိုက်အောင်မှဆင်းဆောင်နေလိုက်တော့တယ်သိမကြပါဘူးကိုတယောက်မကြခင်မှဝယ်ထားတဲ့သူ့ရဲ့ကားတဲ့နဲ့တူသူနေတဲ့တိုက်ခန်းရှုရောက်ချလိုက်တော့တယ်သူ့အမြင်တော့ကားကိုတခြားထိုးရက်ပြီးကိုကားပေါ်နေဆင်းလာခဲ့လိုက်တော့တယ်ပုံဝင်းကျရဲ့ခြေနှုတ်တစ်ချက်လေးလာပြီးနောက်မတ်တက်ကိုခိုင်မြဲကိုပြောလာခဲ့လိုက်တော့တယ်ဒီနေရာနဲ့အိမ်နေရာမဝေးလုံးလားမင်းအိမ်ပြန်တကွေးတစ်ပတ်ကြီးပြန်နေရမှာပေါ့အိမ်နဲ့ဝေးတဲ့နေရာကိုတမင်ငှားနေရတော့မမေတို့ကိုတို့ရအောင်လာသေးရပဲအပေါ်တွေပြောမနေနဲ့လာရင်ပြောအကိုဖြစ်တဲ့သူတော့အိမ်တဲမဖိတ်ခေါ်ပဲတိုက်အောင်မှာပဲကိစ္စပြအောင်ခိုင်မြဲစူးစမ်းလိုက်တော့တယ်ဒါပေမဲ့ကိုကသူ့ရဲ့ပခုံးလက်နဲ့ပုတ်ပြီးတိုးကပ်ပြောလာခဲ့လိုက်တော့တယ်အကိုတယောက်လုံးတိုက်အောက်ထိရောက်လာတော့အတဲဝင်မှုမဖိတ်ဘူးဆိုတော့ငါညီကလူမှုရေးတော်တော်ခေါင်းပါတာပဲစိတ်မပူပါနဲ့ပြဿနာရှာဖို့လာတာမဟုတ်ပါဘူးဒီနှစ်တည်းမှာငါညီဘလို့နေခဲ့လဲဆိုတာသိချင်အောင်တသက်ရောက်လာတာမှန်တာပြောရင်တော့ကိုဆက်ကိုဥမာချီခါထိတည်တဲ့ခိုင်မြဲဖို့ကကိုစကားရရုံးကြစရာမရှိရအမှန်ပဲကိုကဘယ်တော့သူ့ကိုညီတရားလို့ဂယူးဆိုင်ပြီးစိုးရင်ခဲ့ဘူးလို့လေကောင်းပြီလေဒါပေမဲ့ခလေးစိတ်နှောက်ရှက်ဖြစ်စေမဲ့စကားတစ်လုံးဖြစ်ပြောထွက်ခဲ့တော့ကိုကအကိုရင်ဖြစ်နေတော့ကျွန်တော်ညှတာနေမှာမဟုတ်မင်းကလည်းတဲစိတ်ကြီးတကူဟာသိပြီအဲ့ဒီကိစ္စအတွက်စိုးရင်မနေနဲ့အနည်းဆုံးတော့ငါ့ကိုကော်ဖီတစ်ခွက်နဲ့အခန့်ပေးမယ်ဆိုရင်တော့ငါညီလေးကအကိုပေါ်တိတက်တယ်ဆိုပြီးတော့ငါမင်းပေါ်အကောင်းမြင်ဖို့စူးစမ်းပေးရမှာပေါ့ဘာကြောင့်မှမသိပါဘူးဒီနေ့ကိုသူ့စီလာတော့လမ်းကြုံလာတာလို့ဘလို့မှမခံစားရအောင်ကိုဘာကြံစီရရှိနေလဲကိုဘာတွေလုပ်ဦးမှလဲသူတို့နေရတိုက်ခန်းစီရောက်တော့တကားဖွင့်ကမန်ထက်ကိုယ်တိုင်ထိုင်စေလိုက်ပါတယ်တဆက်တည်းရေချိုးနေရပြိုတတိယသွားပြီးတော့သူရေချိုးပြီးပြီလားစွာသွားကြည့်ဖို့ရှာပြေကခနာကိုအောက်ပိုင်းကိုတပတ်ပတ်ပြီးရေဆိုနေတဲ့စပိန်ကိုတုံရင်ထလာခဲ့လိုက်တော့တယ်မောင်ဘယ်သွားနေရလဲအော်အဲ့ဒါပါလားမသိလိုက်ဘူးအစားခိုင်မြဲပြောက်သွားလို့မင်းမလို့ကြလိုက်တယ်ဆိုပေမဲ့အဲကန်ထဲမှာထိုင်နေတဲ့မန်ထက်ကိုတွေ့လိုက်တော့ရာပြည့်မျက်နှာပုံမှန်တိုင်းတီတင်းသွားပြီးတော့တခါမှမစုံတွေ့ဘူးလို့ပြောလိုက်တော့တယ်သူ့ကိုလည်းပါတာမလို့ပဲရာပြည့်အပေါ်ဝင်းမပါပဲထွက်လာတဲ့အပေါ်ခိုင်မြဲတွန့်တိုစွာနဲ့သူ့ရှိသွားပြီးတော့ခိုင်မြဲကိုအခန်းထဲပြန်ခုံဝင်လိုက်တော့တယ်မောင်ကိုပါလာတယ်ခလေးနဲ့မိတ်ဆက်ပေးမလို့အဝေးလဲပြီးထွက်လာခဲ့လိုက်မောင်ပြမစောင့်နေမယ်ရာပြည့်ကဒီလောက်သာပြောပြီးတော့ကြော်ခိုက်ထွက်သွားတဲ့ခိုင်မြဲကိုကြီးကမန်ထက်ကိုကဘာကြောင့်သူတို့နေရာထိရောက်လာလဲဆိုတာတွေးလို့မရတဲ့အထိဖြစ်သွားခဲ့တော့တယ်အဝတ်စားလဲပြရနဲ့ရာပြည့်ကရေဆိုနေတဲ့စပင်းနဲ့ထွက်လာခဲ့လိုက်တော့တယ်ပြီးတော့အေးဆက်နေတဲ့ပုံဝန်းကျင်အနေထားကြောင့်ပဲညီကိုနှုတ်ကြားတင်းမာမှုအပေါ်ယံခန်းစားမိလိုက်တော့တယ်။ "तू ကမောင်အကိုလား။မောင်ရဲ့အကိုမှန်သိနေပြီးသားဖြစ်တယ်ဆိုပေမဲ့တမဲမေးလိုက်တာဖြစ်ပါတယ်။မန်ထက်ကိုကလည်းရာပြည့်အပြုတ်မှုကြည့်ပြီးတော့သူ့အရင်တစ်ခေါက်ရာပြည့်အလုပ်လုပ်တဲ့ဆိုင်မှာသွားရှာရဲ့ကြောင်းဒီကောင်လေးကသူ့ရဲ့ညီကိုမပြောပြထားချင်ပါတယ်။အဲဒါကြောင့်လေသူ့ရဲ့ညီကဘာပြဿနာမှမရှာပဲသူ့ကိုအိမ်ထဲခုံဝင်ခဲ့တာပေါ့။ဒီအကြောင်းတွေးမိလိုက်တော့မန်ထက်ကိုပြုံးလိုက်မိရောတယ်။ခိုင်မြဲကသူ့ရဲ့အကိုနဲ့ရာပြည့်ဒါပထမဆုံးချင်းတွေ့ဘူးလားလို့ထင်ပြီးဝတ်တရားအရာမိတ်ဆက်ပေးလိုက်တော့တယ်။ "तू ကမောင်ကိုသူ့နာမည်မသိထားလဲဖြစ်တဲ့ကလေးဒါပေမဲ့လမ်းမှာတွေ့ရင်တော့ဝဝေးရရှောင်သူတို့ကလေးကိုစိတ်နှောက်ယှက်ဖြစ်အောင်လုပ်တာမျိုးရှင်းတော့ချစ်ချင်းပြောကို तू ကကျွန်တော်ချစ်သူအခုကိုသိချင်တာသိရပြီဆိုတော့ပြန်လို့ရပြီအကိုဖြစ်တဲ့သူကိုမောင်းထုတ်ဖို့ကြံလိုက်တယ်ဆိုပေမဲ့မတက်ကိုကချက်ချင်းထမပြန်သေးပဲမတက်ရက်ပြီးတော့အဲကောင်တစ်ပတ်လှည့်ကြည့်ရှုလိုက်တယ်ရှာပြကတော့သူတို့ကြားဆိုးစင်းလျောင်ဝင်ပြောပဲနဲ့တိတ်တိတ်လေးနေပြီးအချိန်ကိုစောင့်ကြည့်နေလိုက်တော့တယ်ခိုင်မြကအကိုဖြစ်တဲ့သူရဲ့လုပ်ရက်ကိုမကြည့်ဘူးဆိုပေမဲ့ဂုတ်ကနေဆွဲပြီးတော့မောင်းထုတ်လို့မှမရှာပဲလေအားကြောင့်နှစ်ယောက်တက်နေတဲ့မျက်နှာထားနဲ့သာကြည့်နေလိုက်တော့တယ်ခဏကြာမှတော့မထက်ကနေရာနေပြန်လာထိုင်ပြီးခိုင်မြကိုပြောလိုက်တော့တယ်ငါ့ကိုကော်ဖီတစ်ခွက်လောက်တော့ဧကန်တဲ့နဲ့ထင်နေဧည့်သည်ကိုဒီတိုင်းထားရမယ်လို့မမေတို့ကမင်းကိုသင်ပေးခဲ့လို့တော့ငါမထင်ဘူးကိုလွန်လာပြီနော်ဟောငါဖြော်ပေးလိုက်မယ်နောက်ဆုံးမှတော့ညီကိုနှစ်ယောက်ကြားရှာပြေဝင်ပါလာပါတော့တယ်ဒါပေမဲ့ခိုင်မြကလက်မခံပါဘူး
ရှာပြည့်ကိုသူ့တော့ကလွယ်ပြီးတော့တခြားသူတက်ပြင်ဆင်ပေးရတာမျိုးမလိုချင်လို့သူကိုယ်တိုင်ပဲထလုပ်ပေးလိုက်တော့တယ်။ခိုင်မြဲထသွားတဲ့စောနောရှိမမွန်ရှိနေတဲ့မထက်ကိုရဲ့ပုံစံဟာဆိုရင်ချက်ချင်းပြောင်းလဲသွားလိုက်တော့တယ်။သူရာပြည့်ကိုခေါင်းစားချေဆုံးကြည့်ပြီးတော့တီတူပြောလိုက်တော့တယ်။ငါတို့တွေးခဲ့တဲ့ကိစ္စကိုမိဘလို့သူ့မပြောပြခဲ့ရလဲ။အမှန်ဆိုရင်ငါဘလို့အကျင့်မကောင်းလဲဆိုတာမင်းအနေနဲ့ငါညီတီအောင်ပြောပြခဲ့တဲ့နဲ့အစရရမတည့်တဲ့ငါတို့ညီကိုတွေကြားမှာဒီချက်ပိုတဲ့ဆက်ဆံရေးဆိုးရွားသွားရင်တော့ပြဿနာမှမရှိနိုင်တာတကယ်ပဲဒီလူကတော်တော်လေးမကောင်းတဲ့သူပဲကိုညီရဲ့ကောင်းလေးကြသွေးခွဲစကားပြောခဲ့ပြီးတော့ဘလို့မျက်နှာနဲ့ဒီအိမ်ထိလိုက်လာရေးတာပါလေမောင်အနောက်မှာပဲရှိနေသေးရမလို့သူပြောလိုက်တဲ့စကားသူပြောလို့တဲ့စကားကိုအေးဆေးပဲပြောချလိုက်တော့တယ်ကျွန်တော်ခမားတို့မိသားစုကိစ္စကိုစိတ်ဝင်စားအောင်မှထက်ကိုခမားရဲ့စကားလုံးတွေကလေကျွန်တော်ပေါ်ထိရောက်မှုမရှိအောင်မလို့ဒီကိစ္စနဲ့ပတ်သက်ပြီးတော့အရေးကြီးခွင့်ချက်လည်းမလုပ်ချင်ဘူးခမားမောင်းပေါ်မှာဘာတွေလုပ်ခဲ့တယ်ဘာတွေကြံစီခဲ့တယ်ဆိုတာကျွန်တော်မပြောပြလေတနေ့သူ့ဘာသာသူသိလာမှာမင်းကတော်တော်လေးစိတ်ဝင်စားဖို့ကောင်းတာပဲကျွန်တော်တော့ကတော့ခမားကပြင်းစရာကောင်းလို့နေအဲ့ဒီခိုက်မှာတော့နောက်ဖေးကနေမောင်ရဲချီတန်းကြားတာမလို့ပဲသူတို့နှစ်ဦးပြန်လဲတိတ်ဆိတ်သွားကဘာကိစ္စမှမဖြစ်ခဲ့သလိုပြန်နေလိုက်တော့တယ်ရှာပြေကတော့လက်ထဲကစာအုပ်ကိုမျက်နှာနဲ့အပ်ပြီးတော့မဆိုင်သလိုနေလိုက်တော့တယ်ခိုင်မြင့်ဟာဆိုရင်အကိုဖြစ်တဲ့သူကော်ဖီချပေးလိုက်တယ်ဆိုပေမဲ့မထက်ကကော်ဖီကိုတစ်စက်လေးအောင်မတိုးထီပဲသူ့ကိုနှုတ်ဆက်လိုက်တော့တယ်ငါတောက်ပြီးပြီပဲသဘောထားလိုက်မင်းရဲ့အဲဝတ်ကြေးပုံမှုတော့ငါအမြဲမှတ်ထားမှာအခုတော့ပြန်လိုက်အောင်မယ်အင်ရှင်ကမကြည့်ဘူးတော့ထိုင်ရတာစိတ်မချမ်းသာဟိုဘက်ကညီလေးအခုညီလေးကိုအပ်ပါတယ်သူ့လည်းအများကြီးချစ်ပေးလိုက်ပါအောင်မထီတတိပြုံးရပြီးတော့မထက်ကထားပြန်သွားတော့ဒေါသနဲ့ကြံခဲ့တာခိုင်မြဲကိုပဲသူ့ကိုသူ့တမိန်လောက်တာကော်ဖီမတောက်ချင်ပဲဘာလို့ဖြော်ခိုင်းသေးရလဲကလေးတွေ့လား तू ကအခုမှမဟုတ်ငငယ်လေးကမောက်အမြဲအနိုင်လိုချင်တာတရားနည်းနဲ့ဖြစ်ဖြစ်မတရားနည်းနဲ့ဖြစ်ဖြစ်မောက်အနိုင်ယူရင်သူ့ကိုယ်သူဂုံယူနေတာအမထားလိုက်မောင်ဖြော်ထားတဲ့ကော်ဖီငါတောက်လိုက်မယ်ခိုင်မြဲယူလာတဲ့ကော်ဖီကိုတော့သူကတောက်ဖို့ပြင်လိုက်တော့ခိုင်မြဲကချက်ချင်းပြန်ယူလိုက်တော့တယ်မတောက်နဲ့မောင်အစ်စ်ပြန်ဖြော်ပေးမယ်မဖိတ်ခေါ်ပဲအိမ်ထဲအတင်းဝင်လာတဲ့မောင်ရဲ့အကိုပညာပြခြင်းလို့ကော်ဖီထဲမှာတကြားအစားစားထည့်ခဲ့တာဒါပေမဲ့ तू ကကန်စာတက်နေလို့ထင်ပါတယ်ကော်ဖီကိုတငုံလေးအောင်မတောက်သွားမောင်ရဲ့ကလေးဆက်ဆန်းအပြုမှုလေးကြောင့်ပဲရာပြည့်မြည်ရွယ်ပဲနဲ့မျက်စောင်းလေးထိုးကပြုံးလိုက်မိတော့တယ်လိုက်လဲလိုက်ပါတယ်ညီကိုတွေကဘာလို့လိုက်ကိုကပို့ပြီးတော့အကျင့်မကောင်းတာလေကလေးရဲ့မောင်လည်းသိမကွာပါဘူးရာပြည့်ကဒီလောက်သာပြောပြီးတော့အခန်းထဲဝင်လာတော့ခိုင်မြင့်ကအနောက်ကနေတကောင်းကောက်လိုက်ပြီးတော့သူကသူ့ကိုယ်ထပ်ပို့ပြီးအကျင့်ကောင်းနေဆိုတာအတင်းတက်သေးပြနေမိတော့တယ်ရာပြည့်ကလည်းအစုံထိညီကိုညောင်လုံးအတူတူပဲဆိုတာညင်းလို့ကောင်းတော့နောက်ဆုံးမှာတော့ခိုင်မြင့်အရှုံးပေးလိုက်ရတော့တယ်သူအကျင့်မကောင်းဆိုတာလက်ခံတယ်ဒါပေမဲ့ဆိုရပြေးဆွဲလူသားအချစ်ဆုံးဖြစ်တဲ့အကြောင်းယုံကြည်ပေးပါဆိုပြီးတော့စကားဦးလှည့်သွားခဲ့တော့တယ်အပိုင်း30ထုံးစံတိုင်းပါပဲမမေကနေမကောင်းမင်းရဲ့နာမည်ပဲခေါ်နေတယ်လို့ခဏခဏအကြောင်းကြားလာလို့ဒီညတော့ခိုင်မြင့်အိမ်ပြန်အိမ်လိုက်ပါတော့တယ်9နှစ်ကျော်ကြာပြည့်နောက်မှာတော့ပထမအဆုံးစုံစုံညီညီစားရတဲ့မိသားစုထမင်းဝိုင်းမှာတော့သူတို့မိသားစု၄ယောက်လုံးအတူရှိနေခဲ့ပါတယ်ညစာစားပြည့်နောက်မှာဆိုရင်အချိုပွဲလို့ဆိုတဲ့အိမ်ရလောက်ထားတဲ့ကြောက်ကြောက်မုတ်ကိုဆိုင်နေကိုကခိုင်မြင့်ရဲ့ပခုံးညှင်ရင်မမေတို့ဟူရှိမောကပြောလိုက်တော့တယ်မမေညီလေးရဲ့မင်္ဂလာပွဲအတွက်သားခုတွေကလက်ဖွဲ့ပစ္စည်းစဉ်းစားပြီးပြီသူ့မှာကိုပိုင်ကားမရှိသေးတော့သားသူ့ကိုကားတစ်စီးလောက်လက်ဖွဲ့ကောင်းမလားလို့ဒီစကားကြောင့်ပဲခိုင်မြဲစိတ်ထဲကနေအကိုဖြစ်တဲ့သူအချိန်မောင်းများစွာမြတ်တာပို့သားနေမိရတယ်။သူဒီမင်္ဂလာပွဲကိုလက်မခံတော့ဆိုတာသိရနဲ့မိဘရဲ့ရှေ့တမင်ထုတ်ပြောလာတာ။သူ့ကိုကြောက်ချချင်တာမဟုတ်ဘူးလား။မမေကတော့သားကြီးဖြစ်တဲ့သူရဲ့စကားကြောင့်ပဲဝမ်းသာပီတိဖြစ်ပြီးတော့အဲ့ဒီစကားထောက်ခံလိုက်တော့တယ်။သားကြီးကသားငယ်တွေအများကြီးစဉ်းစားပေးထားတာပဲ။သားတို့ချင်းချင်းတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နေတာကိုမြင်ရရင်မမေတို့ကသိပ်ပြောတာပဲ။လက်ထပ်ပွဲလည်းအမြန်ဆုံးပြင်ဆင်ရမယ်။မင်းကလေးရှင်ဘက်ကိုသွားတွေ့ပြီးတော့ရရွေးမှရတော့မယ်မမေဒါဒီလက်ထပ်ပေါ်လက်မခံတော့လို့ခဏခဏပြောနေအောင်ဘာလို့အတင်းကျပ်လှုပ်ချင်နေရလဲအဲ့ဒါကြောင့်မိသားစုထမင်းဝိုင်းမှာသူမထိုင်ချင်တော့တာပါညနေချင်းဆိုင်ပြီးဆိုတာနဲ့သူတို့ကမင်္ဂလာပွဲကိစ္စပဲဦးတီပြောဆိုနေကြလို့ခိုင်မြဲဖို့နေရထိုင်ရအရှမ်းခတ်ပါတယ်မမေစိတ်ဆိုးသွားဟန်တူပြီးတော့မျက်နှာပြတ်သွားတယ်ဆိုပေမဲ့ကိုကတော့သူစားတဲ့ပြဿနာမဟုတ်တဲ့အတိုင်းလေပြေလေးနဲ့ချွေးသိမ့်လာပါတယ်မင်းရလဲကွာမမေကိုဒီလောက်ထိစိတ်ဆင်းအောင်လုပ်ရမှအဆင်ပြေမှာလားပြီးတော့မင်းကလေးဘက်ကိုလည်းမတွေးပြတော့ဘူးလား
ငါကြားသလောက်ကမင်းကိုယ်တိုင်မင်းရဲ့စိတ်နဲ့လိုလိုလားလက်ခံပြီးတော့လားတွေအကြိုက်တွဲခဲ့တာဆိုအဲ့တော့မင်းကိုဘသူမှချိန်ချောက်ပြီးတော့အဲ့ဒီမင်းကလေးနဲ့မှမတွဲခိုင်းဘူးမင်းရဲ့စိတ်နဲ့မင်းလောက်ခဲ့ရလေအခုကြမှာသူများသားသမီးပေါ်မှာတောင်ဝဲယူတတ်တဲ့စိတ်လေးအောင်မရှိတော့ဘူးပေါ့ကိုကိစ္စတွေကိုပုံမကြီးကြည့်အောင်တမင်လုံနေရလားငါနဲ့မကကြားသွားပြီလေအခုထိကျွန်တော်တိုက်ခတ်နေရမရက်ပြတ်နိုင်သေးဘူးလားဟာမင်းမှားနေပြီမေမေတို့ကမင်းကိုနားချခိုင်းလို့ငါပြောနေရပဲရှိရမင်းကိုထိခိုက်လို့စိတ်နည်းနည်းလေးအောင်မရှိဘူးမင်းကခေါင်းမာတယ်ဆိုပေမဲ့အနည်းဆုံးတော့ငါညီလေးတယောက်ပဲလေမင်းကိုတိုက်ခိုက်မဲ့ကိစ္စတွေရည်ရွယ်ချက်ရှိရှိငါလုပ်ပါမလားဒါပေမဲ့ကျွန်တော်ကိုမရှုံကိုကသူ့စကားမဆုံးသေးပါဘူးဖဖေးရဲ့လက်ဝါထမင်းစပွဲကိုရိုက်ချလိုက်ပြီးတော့ခိုင်မြင့်ကိုစိတ်ဆိုးမှန်ဆိုးနဲ့ကြည်လာခဲ့ပါတယ်တော်ကြတော့မင်းကိုစေတနာနဲ့ပြောတဲ့စကားမင်းဟာစောကားရမှာကျင်းနေရမှာလားတားငယ်မဟုတ်ဘူးဖေကိုကအမြဲတမ်းတောက်တိုက်ခိုက်နေရမင်းကိုတိုက်ခိုက်လို့ तू ကဘာကြိုးရှိမှလဲလက်ရှိချိန်နေမှာမင်းကိုကအကောင်းဆုံးသားတယောက်မင်းကလုံးဝပြုတ်ပြင်လို့မရတဲ့သားတယောက်နော်ဒါတော့မင်းကမင်းအကိုမထီလေးစားပြန်လုပ်ရဲတယ်ဖဖေးရဲ့တစ်ဖက်ဖိတ်စကားလေးကြောင့်ပဲစိတ်ကုံစားနဲ့စားလက်ဆက်စုံချပြီးတော့ထမင်းစားဝိုင်းကိုကြောခိုင်းထွာလာလိုက်တော့တယ်ဟုတ်တယ် तू ကမကောင်းအိမ်အတွက်လဲ तू ကသူ့မဲတကောင်ချစ်သူအတွက်လဲ तू ကအာကိုမရတဲ့ခက်ညံ့ညံ့လူတယောက်တန်မိုးရှိရတာအနားပြန်ရောက်လာတော့အမြင်ပြောင်းသွားတဲ့မိဘတွေကိုကြည့်ပြီးတော့ဒန်နီယယ်လိုလူမျိုးအနားမှာရှိနေရတော့အခုထိသူမသူဖြစ်နေရရှာပြီးတော့အားတောင်နာလာပြီပြီးတော့ကျေးဇူးလက်တင်တယ်ပြောင်းလဲတက်တဲ့အချစ်တွေကိုကြောက်သွားပြီဆိုတဲ့ရှာပြည့်အတွက်တသက်လုံးသူ့တယောက်တည်းပဲချစ်သွားပါမယ်ဆိုတဲ့အကြောင်းရှုံးအောင်သူဘလို့ပုံဖော်ပြမယ်တော့မသိတော့ဘူးဖုန်းထဲကရှာပြည့်ပုံလေးအမျက်တနုထုတ်ကြည့်ရင်းနဲ့အလွမ်းပြေဖုန်းဆက်လိုက်တော့တယ်ဟယ်လိုမောင်နဲ့ဒီတန်းနဝေချိုလိုက်တာကြောက်သမျှစကလုံးတွေအားလုံးတွေခေါ်ဆိုကြရတဲ့နန်းစားတွေအားလုံးတွေဒီနန်းစားအနူးညံ့ဆုံးအလှပဆုံးနန်းစားတစ်ခုဖြစ်မယ်ထင်တယ်ပြီးတော့မောင်လို့ခေါ်ဆိုတဲ့တန်းရွာပြည့်စီရာဖြစ်နေလို့လေဒီလောက်လေးနဲ့နေရာဖြစ်လိမ့်မယ်အလုပ်ကိစ္စနဲ့တလားလောက်ခီးထွက်မယ်ဆိုပြီးတော့ရွာပြည့်တယောက်ပစ္စည်းကိုထည့်သိမ်းနေအောင်မလုပ်ပဲခိုင်မြဲလေးကူပြီးတော့ပစ္စည်းတွေကိုသိမ်းပေးရင်အလွမ်းတန်နေလိုက်တော့တယ်ငါမရှိအောင်အိမ်ပြန်နေတော့မောင်ဟိုမှာတလားလောက်ပဲကြာမယ်ထင်တယ်တထရာငါ့ကိုအထူးခွင့်ရေးပေးအောင်မလို့အခွင့်ရေးရအောင်လေးလဲသွားချင်တယ်မဟုတ်ရင်ဒီခွင့်ရေးကိုတခြားသူကရသွားမှာတင်နန်းကြီးကဒေါ်လာ9000တထရာလုံးဝစိုက်ထုတ်ပေးရဲ့အပြည့်လေနေချေစားချေတွေပါအကုန်စီစဉ်ပေးရဲ့ဟောဒီခွင့်ရေးမျိုးကလေတသက်ထက်ရမှာမဟုတ်တော့ဘူးအမှန်တိုင်းပြောရင်တော့သူ့အနေနဲ့ရာပြိုတယောက်တည်းလွတ်လိုက်ဖို့စိတ်မချပါဘူးသူပါလိုက်ချင်တယ်ဆိုပေမဲ့အလုတ်ကအဲ့လောက်ထိခွင့်မရပါဘူးတထရာဘာလို့အဲ့လောက်ထိသဘောကောင်းရတာလဲလို့မေးလိုက်ချင်တယ်ဆိုပေမဲ့သူစိတ်နဲ့နှိုင်းပြီးပြောတဲ့ထင်မှာဆိုလို့ဒီတစ်ခေါက်တော့ညင်နေလိုက်ပါတယ်ပြီးတော့ရာပြိတို့တထရာအိမ်အောင်တဲ့တယောက်ဖြစ်ပြီးတော့နာမည်ပြက်ရှိရသူမဟုတ်လို့ပဲဘာညာဆွဆွဲလို့မကောင်းလေဘန်ကောက်မှာတယောက်တည်းအဆင်ပြေပါမလားကလေးရဲ့မောင်လဲခွင့်ရိုင်အတူလိုက်ခဲ့ကြတယ်အော်မောင်ရင်ငါတန်တဲ့ကိစ္စနဲ့သွားတာလေအလဲဖက်သွားတာမှမဟုတ်တာမောင်လိုက်လာလို့ငါ့ကိုကူညီပေးနိုင်တာမျိုးမလဲမရှိတာဒီမှာပဲအေးစိတ်နေခဲ့တလားဆိုမကြပါဘူးဖင်လက်ကောင်းလက်နဲ့ပြီးသွားမှာခွဲသွားတဲ့သူဖို့မသိဘူးဆိုပေမဲ့ကြံဒီရဲ့ကဲတဲ့သူဖို့တော်တော်လေးဝမ်းနဲ့ခံစားရပါတယ်ဒါတော့အပီးပိုင်လန်ခွဲထောက်ခါသားတရားမဟုတ်သေးဘူးမတွေးကြဘူးဆိုပေမဲ့တွေးမိတာမတော်လို့ရှာပြေးတာသူ့ကိုတကယ်လန်ခွဲသွားခဲ့သူကတော့လုံးဝအယူမီဝိုင်းဖြစ်ရမယ်ထင်တယ်တေချာတာပေါ့အတွင်းနဲ့သူကြောင်ရွံ့နေပြီအဲ့ဒါကြောင့်ရာပြိုလက်လွတ်ဆုံးရှုံမှုကဘယ်နည်းနဲ့မှဖြစ်နိုင်ဘူးရာပြိမရှိတော့တဲ့တလားအတွင်းဟေတာနဲ့ကိစ္စရအောင်ဖြတ်မရမယ်ဘယ်တော့သွားမှလဲခလေးနောက်တစ်ပတ်လောက်လေရင်လက်မကိစ္စစုံစမ်းပြီးပြီလားမစုံစမ်းရသေးဘူးမောင်ငါ့ကိုဒီတစ်ခုတော့ကူညီပေးငါမအားလို့လက်မှတ်ကိစ္စကိုလေမောင်စုံစမ်းပေးလို့ရမလားတပတ်အတွင်းလေဘယ်ရဲမဆိုဖြစ်တယ်မနေ့ရုံရောက်တာနဲ့စုံစမ်းလိုက်မယ်ခိုင်မြရာပြင်းမျက်နှာငိမ်မောင်းရင်းနဲ့လွတ်ဆွဆွပဲတွေးမိလိုက်တော့တယ်တစ်စက္ကန့်လျောင်အဆုံးရှုံးမခံချင်တော့အရင်အားထပ်ပို့ပြီးတော့ပိုင်ဆိုင်ခွင့်ရချင်မိတယ်ချစ်တယ်ဒီတစ်ခါတစ္ဆာတရားကိုသူလုံးဝတန်ဖိုးထားမှမလို့သူ့နောက်ဆုံးချိန်နေနဲ့ယုံကြည်ပေးပါသူ့ကိုလေးစိတ်ထီအောင်လည်းမပို့ပေးနိုင်တဲ့ခိုင်မြုပ်ရာပြည့်စိတ်ထဲကနေတော့မကြေမနဲ့ရှိရွရင်ကောင်တာမှာချက်ကင်ဝင်နေလိုက်တော့တယ်တကယ်လို့ဒီခွဲခါချင်းကရာသက်ပန်တွက်ဖြစ်ပြီးတော့သူနဲ့မောင်တသက်လုံးလုံးဝပြန်မဆုံနိုင်ဘူးဆိုရင်ဒီနေ့သူ့ကိုလည်းမပို့ခဲ့တဲ့အတွက်
မောင်နောင်တရှာနေမလားရှာလဲခဏပေါ့လေအချိန်တစ်ခုပြီးသွားရင်မောင်မေ့သွားမှာပါခဏလေးခွဲရတော့သူ့မောင်မခွဲရနိုင်ပါလားမောင်ဘယ်တော့မှသူ့ကိုဒီလောက်ထိဆွဲလဲအောင်ပြုတ်စားလိုက်ရတာလေမငိုချင်ပါဘူးထာဝရခွဲရတာမှမဟုတ်သေးရအိုးဒါအစမ်းလို့အောင်ပြောလို့ရသေးရဲ့ဒီတလအတွင်းသူ့မောင်မလွမ်းမိအောင်နေမယ်ဒါဆိုရင်တကယ်လမ်းခွဲဖြစ်တဲ့နေ့ကျရင်ငါအတွက်ခံစားရတတ်တာပေါ့အလုပ်တွေနဲ့မအားလန့်နိုင်တဲ့ဘဝမှာသူနေပြောအောင်နေမယ်ပြီးတော့မောင်ဖြည်းဖြည်းချင်းမေ့သွားမယ်ဒါလည်းမဖြစ်နိုင်လိုက်ပါဘူးမောင်ကြောင့်မတွေ့ပဲခဏလေးတောင်မောင်မနေနိုင်တာမောင်ကြောင့်တွေးနေမယ်လေမောင်ကြောင့်တွေးနေမယ်လေဒါပေမဲ့ပိုင်ဆိုင်လိုတဲ့စိတ်ကိုတော့ခွာချလိုက်မယ်သူထိုင်နေရမယ့်နေရာကိုရောက်တော့ပါလာတဲ့အထုပ်ပိုးတွေကိုနေရာအရင်ချပြီးသူ့ရဲ့ထိုင်ကုန်မက်ကိုရှာကထိုင်လိုက်တော့တယ်တိန်နေမမြင်ရသေးဘူးဆိုပေမဲ့ကွင်းမြေကျဲကြီးကိုကြည့်ရင်သူသာမောင်တကယ်ခွဲသွားခဲ့ရင်အခုလိုခံစားရမလားဒါမှမဟုတ်အခုတက်နည်းနည်းပုံနိုင်လားလို့တွေးမိလိုက်တော့တယ်သူ့ဘယ်ဟာခီးတဲ့ကတော့ဘယ်ချိန်တည်းကရှောင်းနေမှမသိရတော့ပဲအထိစိတ်နဲ့လူနဲ့မကပ်ဖက်အတွေးလွန်နေမိရောတယ်မရောက်လာသေးတဲ့အနာဂတ်ကိုကြိုတင်တွေးပူပြီးတော့မျက်ရည်ကျမိသွားတယ်တီရှူတော့သူ့ဘယ်နာထဲခတ်မိမှမမှတ်မိတော့လို့လေရင်ဘွားပေးလိုက်တဲ့တာဝါဖောက်ပြီးတော့သူ့ရဲ့မျက်ရည်စောက်တုပ်လိုက်တော့တယ်ငိုနေရလားနဘေးကခီးတဲ့အမေကိုတုံဆိုင်ခြင်းမရှိရာပြည့်ဖြေမိလိုက်တော့တယ်ခဏလေးဒါကမောင်းတန်မဟုတ်လားသူကမန်းကတန်းထောင်းခေါင်းထောင်ကြည့်လိုက်တယ်သူ့ကိုပြုံးပြီးကြည့်နေတဲ့ခိုင်မြဲကိုတွေးလိုက်တော့တယ်နေပါဦးသူအမြင်မှားတာလားမောင်လားမောင်တွေးရနဲ့မောင်လားလို့မေးတာဆိုတော့ကလေးကိုမျက်မှတ်တက်ခိုင်းမှရတော့မယ်လေရင်ပေါ်မှာဆိုတာသိတယ်ဒါပေမဲ့စိတ်မထိုင်းစွာနဲ့မောင်ကိုတိုင်းဖက်မိသွားတယ်တကယ်ပဲမောင်လားငါ့ကိုလေးစိတ်လိုက်မပို့လို့မောင်စိတ်ဆိုးနေရလေအားကြောင့်အတွေးလွန်ပြီးတော့ထင်အောင်ထင်မှဖြစ်နေရလို့ထင်မိသွားတာဒါနဲ့မောင်ကဘလို့ဖြစ်ပြီးတော့လေရင်ပေါ်ထိရောက်လာတာလဲခန္ဓာကိုယ်ချင်းခဏခွာပြီးတော့အံ့ဩတဲ့မျက်ဝန်းတည်းနဲ့ခိုင်မြုံမိလိုက်တော့ခိုင်မြရဲ့သဘောကျစွာပြောရင်းနဲ့ရွာပြည့်ရဲ့နှစ်ဖူးစီကိုအနမ်းတပွင့်နဲ့နည်းနည်းသေးသေးပေးမိလိုက်တော့တယ်တခြားသူတွေလည်းမရှက်အောင်ပါဘူးအခုချိန်မှာလွမ်းနာပဲသိရအောင်ကလေးကိုပန်းကောက်ထိလိုက်ပို့ပေးမလို့လေကလေးမောင်ကိုလေရင်လက်မဖြတ်ခိုင်းတော့အဲ့ဒီကိစ္စကိုစဉ်းစားမိသွားတာအဲ့ဒါကြောင့်မောင်နှစ်ယောက်စာဖြတ်ထားလိုက်တာကလေးကိုလေးစိတ်လိုက်မပို့ဘူးဆိုတော့လေအံ့ဩသွားအောင်လို့ surprise လုပ်မလို့လေအောင်မြင်ပါတယ်ဒီမှာအခုထိအောင်မရှုံကြည့်နိုင်သေးဘူးစိတ်ဆိုးလို့မဟုတ်ဘဲနဲ့ဟန်ပြမျက်စောင်းထိုးပြီးတော့ရှာပြပြောပြလိုက်တော့ခိုင်မြက်ကအသေးရစွာနာပဲရှာပြနှာခေါင်းလေးကိုဖိညက်လိုက်တော့တယ်သူတို့တွဲထားတဲ့လက်တရားအရန်ခိုင်မာပါတယ်ဒါပေမဲ့အတွေးတွေကထပ်တူကြမနေခဲ့ဘူးခိုင်မြဲကတပွားလုံးစာထိတွေးနေရဲဆိုပေမဲ့ရှာပြကတော့မနှက်ဖြတ်ထီအောင်မတွေးရဲပဲနဲ့သူမောင်ဒီနေ့မှဘလောက်ထိချစ်လဲဆိုတာပြသဖို့သာတွေးလိုက်တော့တယ်မနှက်ဖြတ်နေကိုတွေးရတာရှင်မောတယ်မောင်ဖြစ်နိုင်ရင်တော့ဒီနေ့မောင်ပိုင်ဆိုင်ခွင့်ရတော့လေလောဘကြီးကြီးနဲ့မောင်ရဲ့အရာအားလုံးကိုပိုင်ဆိုင်ခြင်းနဲ့ခိုင်မီကရောက်တော့လေ2ရက်လောက်တော့ဘန်ကောက်ရဲ့နိုင်မာကတ်တွေမှာခြေရချင်းထက်အောင်ရှောက်ခဲ့ကြတယ်ခလေးမဟုတ်ဘူးဆိုမဲ့ Dream World ကိုသွားပြီးတော့မြောက်ရှောင်းစောခဲ့ကြတယ်အိမ်ပြန်ချိန်မှာဘူတာမှားစီလို့တက်ဆီနဲ့ဟိုတယ်ကိုပြန်လာခဲ့ရတဲ့အချိန်ခိုက်တက်တင်လည်းရှိခဲ့ဘူးတယ်2ရက်ထဲဆိုပေမဲ့သူတို့နှစ်ဦးအတွက်တော့ပျော်ရွှင်ကြတယ်ဖန်တီးဖို့ကောင်းကောင်းလုံလောက်ပါတယ်3ရက်မြောက်နေကြတော့ရှာပြေကတန်းတန်းတက်ရမှာမလို့ခိုင်မြဲကလည်းခွင့်ပြပြီးဆိုတာနဲ့ပြန်သွားခဲ့လိုက်တော့တယ်ခိုင်မြဲပြန်လာတနားရီတော့မရှိသေးဘူးရှာပြေအလွမ်းတွေကတစားထက်တစားပိုတိုးလာပြီးတော့လေးစိတ်ထိလိုက်သွားခြင်းနဲ့စိတ်တောင်ပေါက်မိခဲ့တော့တယ်ဟိုပြန်ရောက်တော့လေညဘက်တွေနဲ့မနေ့စောကြီးတွေမှာပုံမှန်ဖုန်းဆက်လာခဲ့တော့တယ်မြန်မာနဲ့ထိုင်ကစံတော်ချိန်မိနစ်30သာကွာခြားတာမလို့ပဲသူတို့နှစ်ဦးတက်ကကြီးကြီးမားမားအခက်အခဲမရှိဘူးရှာပြေမရှိဘူးဆိုပေမဲ့လေခိုင်မြဲကရှာပြေရဲ့တိုက်ခန့်စီကိုမကြာခဏပြန်လာအိတ်တက်တယ်ယူတယ်လို့ဆွဆွဲလို့ရတယ်ခိုင်မြဲဖို့ရှာပြေရဲ့အဝတ်စားတချို့ရှုပြီးဝတ်အိတ်ရတော့သဘောကျလာတယ်ဒီအဝတ်စားတွေမှာကန့်ညိနေတဲ့ယောက်ျားဆက်နဲ့အနံ့တစ်မျိုးခိုင်မြဲနှစ်သက်တယ်ဒီအနံ့ကသူ့ရဲ့စိတ်ကိုနှွေးထွေးမှုပေးနိုင်ပြီးတော့ငြိမ်သက်မှုလည်းပေးနိုင်တယ်ရှာပြေကတော့အခုမှအသေးတန်သိပြနေတဲ့ချေရသူတကယ်ပဲအရင်အထက်ယုံကြည်မှုပေးရတော့မှမလို့ဝေခွဲမရဖြစ်လာတော့တယ်သူဘန်ကောက်ရောက်နေရ3ပတ်မြောက်ရှိပြီဖြစ်ပါတယ်ဒီတစ်ပတ်ပြီးရင်တော့သူပြန်ရတော့မှာအဲအားကြောင့်ပဲမောင်တွယ်လက်ဆောင်ပစ္စည်းတချို့ရှာဝယ်ရင်းနဲ့ဟိုတယ်စီကိုပြန်လာလိုက်တော့တယ်ဟိုတယ်ရဲ့ရောက်တော့ reception မှာရက်နေတဲ့လူတယောက်က
ရာပြည့်ကိုမြင်တော့ပြုံးရင်းနဲ့ရာပြည့်စီရှောက်လာခဲ့လိုက်တော့တယ်။ပြည့်ဒီဟိုတယ်မှာတဲတာလား။တိုက်ဆိုင်တာလားတမင်လားပြောလို့ရတာမဟုတ်။ဒီမှာတဲဖို့ကတတိယပဲစီစဉ်ပေးထားလေ။ပြီးတော့ဒန်နီယယ်မိုင်းကတတိယအရင်ကြီးဆုံးမိတ်ဆွေဆိုတော့ဘယ်တော့မှရောက်တာလဲ။ခုလေးနေမှရောက်တာ။ပြည့်လေဒီမှာရှိရဆိုတော့ကိုအားရှိသွားပြီ။ဒီညအိုင်ရင်ကိုတို့ညစာတူသွားစားရအောင်။ရာပြည့်အနေနဲ့လူတိုင်းကတော့မယုံသင်ကစိတ်နဲ့မကြည့်ပါဘူး။အနည်းဆုံးတော့ရက်ဆက်တက်တဲ့ရာပြည့်ရဲ့ပတ်ဝန်းကျင်မှာဒန်နီယယ်မိုင်းကလူကောင်းတယောက်ပဲလေ။ရာပြည့်ကပြုံးပြီးတော့အသာတကြီးလက်ခံလိုက်တော့တယ်။အလွန်ဆုံးတွေ့ရလဲတပတ်ပဲ哦။ဒီဇလန်လေးကိုအခုလိုအဆုံးထိနားဆင်ပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်။နောက်ရက်တွေမှာလည်းဘယ်လိုမျိုးအကြောင်းအရာတွေနဲ့ဇလန်တွဲတွေကိုတင်ဆက်ပေးအောင်လဲဆိုတာစောင့်မျှော်နားဆင်ဖို့ပြောရင်းနဲ့ဒီ channel လေးကိုလည်း like and subscribe မလုပ်ရသေးရင်လုပ်ပေးခဲ့ဖို့နဲ့နောက်ထပ်အသစ်လာမယ့်ဇလန်တွဲကောင်းများစွာကိုစောင့်မျှော်ကြည့်ရှုပေးဖို့ပြောရင်းနဲ့နှုတ်ဆက်ချင်ပါတယ်ရှင်။